过得也费力，不费人力。别别 ，OK OK， 来，干嘛啥别跳出来了？别别，人力马蹄他比过得也，好嘛的。啥不切？喵哦！喵喵喵喵喵喵喵！喵么喵？喵！是不会洗的啦，就洗的洗没变呢。刚刚马蹄他比滚呐。好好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 为了这边啊，那啥呀？你看那我那边你可以说的，可以说的，可以说的。哎呀，我那边呢？那好。你不要叫人你。这些白哥穿的没？啥子车？你在这儿过好不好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 好明个老板过来，好个可以明个老板变喏。哦，啥子车？完了。这第一个李的比，李的嘛比白鸡的嘛喏。这刚刚都发个这些的变喏。刚刚不在这里站里面，刚刚谁去当保安的呢？刚刚路被三百天的，好给吧别呢？要路上没压力吧，菩萨。沙皮个破烂了，沙皮个破坏掉，公路刚修不一般的，但是这些破瓦沙皮没扒包边呢。哎，你来，你来。沙皮车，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 沙哦，我玩的，那我那跑嘛玩的。哦，对，那个玩哦吧边呢？哦，哎呀，累。哦吧边
မတင်ထားပြီဝနကတူတော့ပြန်ပြီကိုတရားစားပေးပိတ်ထားပါတယ်ခရင်လေးနဲ့ပေးတယ်ဆော့ရမှာကိုတရားစားပေးပွင့်လေဒီရှင်ကြရင်တရားမတက်နိုင်တော့ဘူးဟုတ်တယ်ဟိုပါကိုကြီးအာကိုကိုဘယ်လိုလဲအာမအိုက်ဆာအိုက်ဆာကိုရရပါဆက်နေဒီလိုရမ်းဒီပါဘူးရေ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 မတက်နိုင်လဲဟိုမှာဘယ်ပေါက်တစ်ပေါက်ရှိသေးပါလဲဗျာနော်ဟိုးဘတ်တူဝါဟောမင်းတို့ဟာတော့နိုင်တော့ကြာမှာเอไอวาเล่เล่ดูเอไอวาเล่เฮ้ยนี่ก็ชิ้นเสร็จเย็ดเลยก้าวเลยหอบป่ะเลยเปาะเนาะมาดูชี้ช่อชี้ช่อเอไอวาเลยเอาไว้มองมีตัวอยู่เนาะวันน่ะอากีเลยมีเลยบอกว่ามาบลูย้ายเนี่ยบลูตีเนี่ยติชาซ่ออ่ะติชาจ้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 าโหบักกะไฟเตอร์ကိုပြောရလားโหบักกะไฟเตอร์ဝနပါဗျာเนาะโอ้ဒီบักกะไฟเตอร์ကတော့เบลีရဲ့တရေပါဗျာเนาะအင်းပေါက်တာရအောင်ထောက်တယ်ကိုလုံးလုံးပဲဒီနေလက်ဘူးတူပဲမှာချင်းဝင်အောင်ကိုလုံးเออยูလေးပါစပြန်ရအောင်ကဲမှတ်သားတော့ဘောင်းလုံးပါရေเนาะကျွန်တော်အားကြည်ကဲ21ပါဗျာเนาะအမတ်တမတ်တော့ပါပြီဗျာအောင်းကောင်းလို့ဘက်ကเออยูကဲဓမ္မတာဝိုင်းမှာဆင်ရှိပြပေါ်ပြန်ပြီ။ဒီကတော့ကျွန်တော်တို့ဒဲပြစ်လိုက်ဆင်ရှိပြစ်လိုက်ပြကောင်းတော့။ဆိုတော့ကတော့အမတ်တူတော့ကျွန်တော်လေပယ်ပြ။ခုကတော့ဆင်ရှိပြစ်လိုက်ပြ။ဆင်ရှိပြစ်လိုက်ပြ။ဆင်ရှိပြစ်လိုက်ပြ။ဘယ်လိုပြန်လဲ။ကျွန်တော်တော့ဝတ်ဘူး။တော့တော့လား။ဘယ်လိုလဲ။အဲ့ဒါတွေပဲ။ AI ရောစိတ်ပူရတယ်တဲ့။ဝေးသွားပါလေကနော်။ဒီနေ့စပယ်ဘယ်လေးကဘယ်လေးလဲဆိုတော့ဒီရတဲ့ချက်တိတွေကလည်းခုနောက်ပိုင်းပြောရခရီးအဆင့်ပဲရှိတယ်။ကိုရင်ကအပေးနေတယ်ဟုတ်ကဲ့ပါဗျာနော်။ဒီအယူအတားနဲ့ခင်ဗျာဆော်ရမှာ။ဟိုးရဲ့တော့ရှင်းဝေးเอไอวาเคลนอฉินีย่านน่ะเลยไม่ย่อตับผู้อย่างนี้มีว่าเนาะอุบโบเบลีไม่หอบบ่าวดาจောက်ตะกาเบลีบ่าเปียเนาะเย้จุเย้ตัวก้องนี่ล่ะเบลีก็ครูอย่างอุบโบเบลีไม่หอบบ่าวเนาะอุบโบเบลีอ่ะแม้สอบมาโอเคมันก็ปูปูว่าวินบาว่าทูมีเปียเนาะนี่วินบาเราจะต้อไล่ดูไล่มีดูโอเคครับเนาะเบียร์อีกป่ะ1 2ป่ะเปียเนาะ1 2ก็กองๆ78ป่องอยู่ป่ะเนาะถ้ากองๆว่าอยู่ในนี้นี่โหเนี่ย78ไปอ่ะบาเลยไอ้พวยอ่ะไปสุดแล้วดีๆจริงๆที่เราจะ78ออกอยู่เบียร์อีกป่ะเล่เออๆๆไปก็ไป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 เอากองพี่ไว้เนี่ยพี่พี่เออเตยป้ายตู้ว่าบาเลยจ้ะเนาะน้องๆจี้ตาจี้ตาโทรไปได้นี่มากูเนี่ยน้องๆจี้ตาส่งมาพี่โอเคเปียเป็ดจีโอเตยมันชื่อเออยาโหยีน่ะไม่ชื่อหูยีมิมิเลยဝင်လွေဦးတဲ့ညီလေးရေလို့အဝင်းရေဘယ်ကနေကြည့်နေတော့တရေကိုပြောမှာဒီကောင်းကောင်းနာဘယ်လိုပဲလောင်းပါဘယ်မှာမှာမဟုတ်လားဘာလဲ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 ဘာလ
ကောင်းမိခိုင်ဆိုတဲ့ကနေပေါ်မလေးလေးအတူအားပေးနေနိုင်နေနဲ့ရက်ထားရမှာတဲ့ရက်ထားလို့ရှိသေးတယ်ကိုဘယ်လိုလုပ်ပြရမလဲခေါက်ချိုးရင်လည်းပေးပလိုက်กว่าရအောင်ဘယ်လောက်ရှိရလဲပေးရဲ့လားဆောင်းချင်းပို့ပို့ရောဘူးကြီးကဝနာပါလေကြိုက်အဲ့ဒါတွေဟုတ်ပါတယ်နော်စေဆောင်ရဝနာပါ เยยูโรเตยก็อะไรเตยก็ใส่เนี่ยซ้อนนี่ล่ะตักก็สกาပြောล่ะพี่ဟုတ်ပါတယ်ဗျာเนาะတန်ကတော့ကိုထူးပြင်းဒီတိုင်အကြိုက်ဆုံးပဲဟုတ်ပါတယ်ဗျာเนาะဘိုးနေမဲ့ဘွဲတွေကိုကြီးဟုတ်တယ်ညီလေးသိမ်းဆိုရင်ကောင်းလာတယ်နေချင်းညာချင်းဖြစ်ဖြစ်ကောင်းလာတာเนาะเยยูโรเตยကောင်းတော့တော်တော်ပြည့်စုံပါ ပင်ရေးရင်လို့အားပေးနေသေးပါခက်မဲ့ဆိုလဲအမတ်ဘလောက်လဲကိုတဲ့အမတ်ကဘလောက်လဲဆိုတော့ဘူးကြီးအမတ်ဘလောက်ရှိပါလဲဘလောက်ခိုးပါတရေတို့မသားကောင်းကောင်းတို့ဘက်ကဖိုးပါဗျာနော်တရေတို့ကသားသလိုလိုမသားသလိုလိုမဟုတ်ဆောက်ဖြစ်နေတယ်နော်အမတ်ကညနေနေဖိုက်တူးပါဗျာနော်ငါတို့ကဖိုက် အဲ့ဒီတော့အများကြီးနဲ့တရားပလင်ရတယ်ကြည့်ရမယ်ဆိုတော့ဒါကျွန်တော်တို့ကိုတရေတို့ကသာပါတယ်နိုင်ရည်နဲ့ပြန်လာအောင်ပဲပြောလိုက်ကိုအောင်ဟုတ်ကဲ့ပါဗျာနော်တကယ်တကယ်ဟိုစမချေဘောင်းပွဲမရှိဘူးလားလဲဆက်တော့ဆက်ထားတယ်ဗျာခလိုက်ခလိုက်ထုံးလင်းသားဘေးနားမှာပါလားနော်ထုံးလင်းသားထုံးလင်းသားဖားတွေပဲလိုက်ဆော့ရင်ထုံးလင်းသား ဘောကြီးဆောက်ချေဘယ်လေးကိုမြင်မြတ်တက်ခိုင်းပါလေဟုတ်ပါတယ်ဗျာနော်အောက်ကလောက်ကြည့်လေဗျာခုပွဲကငါးဆက်ငါးလားမသိဘူးဗျာဘေးရီကလောက်ဖြစ်နေတာလေအေးလို့သိသွားဘယ်လေးကင်လေးပဲနိုင်သွားလေဗျာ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 ဘယ်လေး
ဟိုနာလေးပြန်ပါလာလို့ဟိုမှာဖားရပြီးပြန်ပါလို့ဒီမှာကြားတွေကြီးပဲပူဇာတို့အကြားတွေရှိရဆိုဒီကြားတော့လေးကိုလာတာပါနော်ဒီနေ့ထိုင်ရေးတယ်လို့ပူဇာတို့အခွဲ30နှစ်ပေးနေတယ်တော့ဆိုနေမာနေလိုက်ပြီဝနာဘောင်းလိုက်အဲ့ဒါသူရခါသာကျဘောင်းလေးဘောင်းလေးတဲ့ဝနာလုံးကြောင်းကြောင်းရကြော်ပြတယ်ဘာနာငယ်လေးတွေကအားနည်းချက်တွေကဘယ်လိုပြောမလဲကြားတော့လေးသွားတာဝါသနာဖြစ်နေနော်ဘာနာရဲ့ဖန်နေတယ်ချက်ရှိနိုင်ပါပြီလို့ဟုတ်တယ်ကိုကျော်ကြီးဒီမှာတူတူပွဲဟုတ်တယ်သူတို့ကိန်းလေးတို့နိုင်သွားတယ်နှစ်ပွဲသလုံးနိုင်သွားတယ်နော်ကိုကျော်ကြီးကာသွားပြန်ပြီနော်မာနေလိုက်ပြီဝနာဟာအိုးအတက်တယ်ဘာနာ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 ကစေ6တွေတက်နေတယ်ညညဘုမာလုံးကြနိုင်ပါပြီလို့ဟိုဘက်ကလားဟိုဘက်ကပြောလာလားဗျကကြီးပါလာလားပါလာပါတယ်ဗျာနော်ကကြီးတို့ကနားမှာပါချက်တီနှစ်ချက်တီအဲ့ဒါလည်းပျက်စီးတယ်ကြားတော့တဲ့ထင်းလာခွေတာပါလို့ရာယူပါမလေးကညီကိုတွေဝနာဘကရှိတယ်ဝနာဘကပဲအမတ်သားဝနာဘကပဲထွက်နေပါလေဗျာနော်ဒိဋ္ဌာထားခဲ့လဲဝနာကောင်းပါလေအမတ်ကလေ7 7 3ကြားတွေမို့လို့ပဲလေခောက်ချိုးပေးတာတော့မယူကြဘူးခါဒါတော့ဘယ်လိုပြောရမလဲကျွန်တော်မဝင်သေးလို့ပါနော်ကျွန်တော်ဝင်တော့ကျွန်တော်ကပဲပေးမှာကျွန်တော်တို့10မိနစ်ထပ်ပူသွားရင်ရောကြီးပြရမယ်နော်ကျွန်တော်တို့လုံလံကြီးတွေဆိုရင်ပြောပြရမယ်ပြန်နေနေရတော့ကျွန်တော်ပြောလို့အဲ့ချေလေးပင်လေးကဝန်နာဘကလောင်းထားလို့ဖြစ်မယ်နိုင်ငံတော်ကနေမဟုတ်ပါဘူးဗျာနော်ဟာပုံမှန်ရက်မှာတနည်းငယ်မျိုးပဲတခြားပုံမှန်ရက်မှာနိုင်နဲ့ပွဲကဘယ်ကြီးလောက်ပေါက်သွားလဲဗျာဆိုတော့တာယာအလုံးလုံး
မပေါင်းနီးပါးလောက်ပါပဲတပွဲတပွဲတရားမကျက်ကိုဖွဲကခက်လိုက်ရရင်အနေကြီးကပဲခတ်နေကြတယ်ပြန်ပေါင်းစက်အနေကြီးကပဲမဟုတ်ပါဘူးဒီပွဲတွေကဘယ်လိုပဲဖြစ်စော့လို့တော့ပြောပါသူတို့နည်းနည်းတင်းတင်းရင်းနေမစော့ကြလို့ပါနော်ချင်းစော့တာလေချင်းတွေကဆက်ပြီးတော့သူတို့တွေကဝင်နေရောက်တော့တင်းတင်းရင်းမစော့ဘူးဒီကစိုက်ပြီးနေတာโอเคไซบีจ้าเช็คคุยปูเนี่ยก้องๆเนี่ยวนาผิดล่ะเอ้าเราไม่ติบ่าวป่ะเนาะเมจีดาก็တော့ဒီชินသမားတွေကတော့အကုန်လုံးအဆက်အသွယ်ရှိကြပဲဗျာဒါသူတို့เนี่ยဖြင့်သူတို့ဘက်သူတဲပါလိမ့်မယ်သူတို့ဘက်သူဆက်ပါလိမ့်မယ်ဒီနေ့ချင်းဆောင်တော့ဖိုက်စအလကားပြီးသွားပါလားအဲ့လောက်ကြီးမဟုတ်ပါဘူးရာယူပါပြီးသွားပြီတခါလေဘာနဲ့တချင်းကြောက်စီရပါဟုတ်ကဲ့အဲ့တရေကချင်းချင်းညံ့ကိုတရေချင်းမခတ်တာကြာပြီဗျနော်အဲ့လိုလိုပြောနေတာအခါလေးတွေပြက်နေတယ်ရှိပါဟာဘယ်လေးဖောင်းသွားခဲ့တယ်ဗျာဟာတာပွဲဖြစ်နေပြီလို့ဟုတ်ကဲ့ဟာတာလို့မဟုတ်ဘူးတော့ကနှစ်နှစ်လို့ပဲရတယ်မလွယ်တော့ဘူးရင်းနာလို့ကဟုတ်ပါတယ်ဗျအဲ့ဒါเมจีไปบ่ล่ะสรแล้วเราจะတော့เมิ้ลุไม่อยากดีกว่าเนาะไลท์ลิ้นล้วนแล้วตรุก็เลยชิ้นขัดนี่ลูกก็เนาะปั๊บพี่เมิ้ไปบ่มั้ยเปียเนาะเออได้กินซาไปเปียได้มั้ยเนาะเมิ้พี่ก็ตรุอัศตวยหลุกคันไล่บ่มั้ยเนาะตรุผิดเลยสรแล้วตรุลั่นพี่ก็จนอัศตวยคันไล่บ่มั้ยเปียแล้วก็ปี้ไล่บ่กองๆก็တော့มาดีท่าได้ดีนะบัดนี้ปี้นะปูไอ้ปูนะโอ้ปูนายอ่ะเนาะปูนายเอ๊ะนี่ก็เนี่ยเลไล่ตายังโนไม่ตั้วตอกูထုတ်တော့တယ်သူအောင်ပွဲခံတယ်သူဟိုအစီဘလောက်ပွဲနိုင်လဲသွားပြီးတော့အဆွေချုံလို့ဒီချုံနဲ့ပြီးဖို့အောင်ပွဲခံတယ်သူတို့ကမူးနေလောက်ပြီးနော်အဲ့လောက်တော့မနိုင်ပါဘူးဗျာနော်ဟုတ်ကဲ့ပါပါကျေးဇူးပါပဲဗျာနော်အမတ်ဒီရပြက်ဒီရပြက်ဒီနေတော့တင်းပွဲဖြစ်နေဖြစ်မှာမဟုတ်တော့ဘူးချုံနဲ့ပါတင်းရင်တင်းလို့ရပါမယ်တင်းပါမှာတော့မဟုတ်ဘူးပိုက်ပေးတယ်ပတ်ပြက်တယ်တန်းဒီရေပွားစားပြီးတော့ဖြစ်လောက်တယ်ဟုတ်လားဒီအရင်ကတင်းလပွဲကြီးခတ်နေတယ်လို့ပဲဗျာလာတဲ့ဗေးလေးရှိအမရလိုက်တာတစ်ဖက်ကဟုတ်ပါတယ်ဗျာနော်ပတ်လိုက်ပြီဆိုချင်းဟုတ်တယ်ဒီစနစ်ဟုတ်ပါတယ်ဗျာဇာသာကြီးလည်းနည်းနည်းပါနိုင်သွားပါတယ်ဗျာနော်ဒီအယူလာလေသူတာနဲ့ဝနာနဲ့ဘဒူတာနဲ့ခင်နေတဲ့ပါစာအဖိုက်အဟိုင်အော်ဆာဘင်အားတွေလည်းပဲနေရှိကွန်မင်းသားကြီးပွဲရှိလားလေကွန်မင်းသားကြီးပွဲကလည်းမပြောတတ်သေးဘူးဗျာနော်ဒီမိသားကြီးကိုမိသားကြီးကလည်းသူကလည်းဒီမှာသူကပိုက်နေဆိုလည်းတိတ်ပြီးအဆင်မပြေဘူးပြ5ပေ2ဆိုတော့အခါပြတ်နောက်ဆုံး5ပေ4 5ပေ6လောက်ဆိုရင်တော့မှနည်းနည်းတော်သေးဦးမယ်ပြ5ပေ2ဆိုတော့တိတ်ပြီးအဆင်မပြေဘူးပြနော်ယူလို့ပဲခတ်နေကြတာဗျာတဲ့ဟုတ်ပါတယ်ဗျာနော်ဘယ်လိုအဲ့ဒီတခါတလေတော့ဒီလိုစနစ်ကိုပြေးနိုင်ဟုတ်ပြီပါနော်အော်ပါတဲ့ဘွယ်ပြေးနိုင်ပြီလေစိုက်တယောက်ချင်းမခတ်တော့ဘူးခတ်ပါတယ်ပြတားတိုက်နဲ့ဖားရိုက်နေပါနော်ဒါဂျော်ပြန်လို့ကိုဆန်းဖွဲ့တယ်ပါစိုက်တို့ဘင်းဆိုင်ကိုကျွန်တော်စားထားလို့မှာကြားခြင်းဒီလိုက်ကိုကြည့်နေနော်ဒါကျွန်တော်ကိုတည့်ရဲ့ရော့နေကြတာဟုတ်ပါတယ်နော်လောက်တဲ့ညီလေးတွေပါချင်းလေးတွေတိတ်မချစ်ပြစ်ဘူးကောင်းရဘကခတ်နေတာအေးဆက်ဆက်နဲ့စိတ်မပါတယ်လို့ပဲကြောက်ကြောက်ပါပြောတတ်ပါဘူးဗျာနော်ဟုတ်ပါဘူးလေဟာပြီးပြီပါဦးလေကျောင်းသားစားပြစ်ထိုးတဲ့အောင်မှာအပူတင်ပေးလိုက်တာခတ်ဘောစီဥစားဟောတို့တို့ကြောက်ဥစ်စ်ထလားဒီပြောင်းလုံးချောင်းလေးစားပြစ်ထိုးဟမ်ဘာလို့မမေးဟောမေးပြောင်းပြောင်းကျောင်းသားစားပြစ်ထိုးတဲ့အောင်မှာကိုဟာဟာတင်ပြီးရလားလိုက်လို့ရင်ကပရှင်လေးရေးပါဗျာဟုတ်ကဲ့ပါဗျာနော်ပွဲတွေကလည်းဆက်ပွဲတွေဆိုတော့ဗျာနည်းနည်းအလင်းမြန်လိုက်ကပြန်လွှင့်ရတာဆိုတော့ပွဲမစခင်လေးပြန်လွှင့်ရတာဆိုတော့နည်းနည်းလေးတော့အခက်တွေးလို့ဗျာနော်ဒါမဲ့ကပရှင်မရေးတဲ့ကျွန်တော်လူတွေကိုလောက်လျှောက်ကြုံညာပေးနေရပါနော်ခတ်တဲ့သူတွေကိုအဲ့လိုအထိတော်မှယုံကြည်မှုတွေလုပ်နေရတာဒီကနေ့ဝင်လာရေးဘယ်ကွင်းမှာလဲကိုဆိုဒီဟာကီလိုစီကီလိုစနစ်ကွင်းမှာပါနော်ကွန်မင်းသားကြီးကွင်းမှာပါဗျာကောင်းကောင်းကလည်းကောင်းပါလေဆို
ေးရေးဖို့ဘယ်နဲ့ပဲစေးဟုတ်တယ်ဟုတ်ကဲ့ဒီအရုပ်နော်ကောင်းကောင်းကွေးတိုင်းကြိုဟုတ်တယ်ကောင်းကောင်းတော့ကိုတင်ရဲ့ကွေးညာအောင်ရှောက်ဘူးကွေးရီရတယ်ပြောတတ်ဘူးနော်ဆောက်ဘူးချင်းဒီအရုပ်နော်ဘာလို့ချစ်ကိုကြီးလေလေကျောင်းသားကတားလဲလဲဟိုကဲမှာတော့တွဲဖိုးပါပဲနော်ဟိုခတ်နေတဲ့နှစ်သုံးကိုတဲ့အေးမြက်ခတ်မှာလောကိုကျော်ကြီးရနော်ကိုကျော်ကြီးကိုယ်တိုင်လာခတ်မှာကိုကျော်ကြီးသားဖတ်ညောက်လာခတ်မှာအဲ့ဒီနေ့ကြီးကအရင်ကောင်းနေတယ်ကကြီးတုဒ္ဒချုပ်လေးတဲ့ကောင်းကောင်းဝဏ္ဏကျောင်းသားအဖွင့်တည်ကြည့်ပါလားလေကကြီးတုဒ္ဒချုပ်လေးကောင်းကောင်းဝဏ္ဏကျောင်းသားဆိုတော့လုံးနေကိုင်းနေကြနည်းနည်းတော့ဘယ်လိုပြောရမလဲဗျအညာတယ်ဗျာနော်အခုတည်းရတော့ဒါချင်းမကတ်တာလည်းကြာတယ်အခုလက်ရှိမှာကျွန်တော်အမြင်ကိုပြောတာဗောနော်ဘယ်လိုလဲကောင်းကောင်းကကောင်းတယ်ဗျာကောင်းကောင်းတော်တော်ကောင်းပါတယ်နော်ကောင်းကောင်းကလက်ရှိမှာကျွန်တော်ခင်တာတော့ကကြီးတထောင်နဲ့တာရင်တာမယ်ဗျာနော်အတိုင်းတော့မှ level သွားပါတယ်ဗျာလေကောင်းကောင်းမာဒီနာတွေဝနကောင်းကောင်းပန်းနေလို့ထင်တယ်ပြောတတ်ဘူးကြာနော်ဘယ်ကွင်းလဲကိုဆိုတာကီလို7ကွင်းမှာပါနော်မင်းသားကြီးကွင်းမှာပဲဖိုက်တာဘယ်သူကောင်းအောင်နေကိုဘူတော့မနောက်ပါနေနော်ငါတော့ကျွန်တော်တို့အဆိုးတော့မဟုတ်တဲ့ဝနပါနော်ဖိုက်တာကတော့ဖိုက်ကားရင်းနေကိုကားရင်းနေကိုအဲကိုတရေကီလို့ဝနကောင်းကောင်းသင်ခိုင်းတာဒီရေးစားပြီးဟုတ်တယ်ပါနော်လူစကားပြောပြောပါသေးဗျာပြောပါသေးချင်းဆက်တာတော့ပြောပါသေးဆက်ခွင့်ရှိပါတယ်လို့ရောရောလေမိဘကြီးကအင်္ဂါ FC ရောလောကနိုင်ဝင်ကိုစားနေတယ်တော့ဘောဟိုကြီးအဲ့ဒါလည်းချက်မှာလို့စားနေတယ်ညာနေတယ်ရာရောဘယ်လိုလဲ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 ကောင်းကောင်းတိုင်ကကြီးနဲ့ဝမ်းဝမ်းတဲပေးလိုက်ပါနည်းနည်းမလောက်ဘူးခက်နေကြတရေဆိုရနေမယ်ဟုတ်ပါတယ်ဗျာနော်ဒါမဲ့သူကနဲ့သူတော့ယော့နေပြီဗျာမနေထားနေဝမ်းဝမ်းအေးဝမ်းဝမ်းချစ်ပန်းတဲ့ကံပါ11 10ပါဟုတ်ကောချစ်ပန်းတဲ့လေမင်းဆောင်ပြည့်နေတာအဲ့လိုတော့ချစ်ပန်းတဲ့ခေါင်းဝမ်းနဲ့ကောင်းကောင်းကိုခေါင်းဝမ်းတာမနေနဲ့အော်အခါကြောကြည့်တာပဲရှိတယ်ခက်တာမခက်တာချင်းသမားတွေလည်းကျောင်းသားကိုရှုံးဘူးတာလက်ခံတာတော့ဒီပြီပါဟုတ်တော့လေဟုတ်ပါလေကြာနော်ဒီလေမျိုးတွေကြာလေမကောင်းပါဘူးစကားတွေပြောတာကြီးအဲ့လေတော့ဘုံမူတာလက်ခံပါလေဒီနေ့မဟုတ်ဘူးလက်ခံနေလက်ခံနေတယ်ဗျာနော်ကောင်းဝဏ္ဏတုတ္တကကြီးစားပဲ့အခွင့်တယ်လိုက်နေတဲ့98တဲ့ကောင်းကောင်းဝဏ္ဏကြီးဝဏ္ဏကြီးကကြီးရဲ့ဆိုရမယ်အေးဖေဖေဒီတွေကဝါရောကြီးမလာဘူးလို့ပြောတယ်ကျွန်တော်လာကြည့်တော့ဘုအောင်ရင်เนาะကျွန်တော်အလုံးမငါးလူပါတယ်အခက်ခဲအချက်သေးပြီးတော့ကိုရုဘာရောကွင်းကဘောပြရတယ်တကယ်ကိုသဘောပေါက်ပါတယ်ကျွန်တော်လာနေတယ်နေစရိတ်စားစရိတ်အငြင်းနဲ့သူတို့ကျူစုတယ်ဗျာเนาะဒါပေမဲ့ကျွန်တော်ဒီဘက်မှာကားကားငင်းပြီးတော့သွားပြတော့ကျွန်တော် 6,000 တော့ပြရတယ်ဘက်6,000ပြရတယ်72ကျေတော့ဘတ်ချောက်ကုန်ပြီ။ဘတ်9,000ဖြစ်နေပြန်နော်။ဒီရီဝေ။ဘယ်နဲ့လူလဲ။ဘယ်နဲ့လူလဲ။ဟာလောက်ပြီ။ဆဲလေ။ကျောင်းလေး။ဘာကောင်လဲ။ဒီဘက်မှာတပ်ပြီ။ဟုတ်တယ်ချစ်ပါမ။ဝနကောင်းကျုပ်ကကောင်းလားဆိုတော့ဝနအရာဝနရောက်မင်းကောင်းကျုပ်ကကောင်းလား။တောင်တလုံးညောက်တလုံးပါနော်ဝနကောင်းကျုပ်က။ကိုတန်ကိုတွေ့သွားတယ်။လိုက်ပဲမင်းနော်။ကောင်းကောင်းဝဏ္ဏတက်တက်ကဲစားပြည့်ဖွင့်တယ်လိုက်နေတဲ့အပွဲညလေးကိုနမိတာတယ်ကောင်းကောင်းလှန်တင်လာပြီကောင်းကောင်းကလည်းကြည့်ပါအောင်ဗျာဘလို့တင်တင်ပိုက်နာပြီပါပဲနော်ဟုတ်အဲ့လိုရောမှာဗျာဆစ်လာအောက်ဆစ်အောက်ဆစ်ပါအဲ့ကွေးပြေလောက်တာဒီအဲ့လိုပြီးကြည့်ရအောင်ဟုတ်ကဲ့ညီလေးနော်ဟုတ်ဟုတ်ကဲစကားတွေမများနေပါနဲ့ဗျာနော်ဘာအကျိုးမှမရှိပါဘူးအားပဲပေးကြပါမယ်နော်ဒီနေ့စိတ်ထားလေးပြောမလ
ေးမတက်ခင်ဝိုင်းကြည့်လို့ပြီးခင်ဗျာ။ဝေးသွားပါတယ်ဗျာနော်။ဟုတ်စစ်ပါ။အမကကွာဝါးကြီးဗျာဟုတ်စစ်တယ်နော်။ဘာလို့ပြင်ရင်လေဝဲလို့ဖုန်ထားလို့ပြောနေတာနော်။သူ့တန်းနဲ့သူရှိကြပါဘူးနော်။ဒါကျွန်တော်ကဒါတော့ကလေးတန်းပေါ့နော်။ပြောရမယ်ဒီရတာဒီကြီးတယ်ဘုရားပြတဲ့နောက်ဆုံးဘုရားရာဂါရီပူတော်ကြီးဘာစ်ကဲ .7 တယ်ဗျာနော်ဘုရားပူတော်ကြီးဘုရားပူတော်ကအရာတွေမြောက်လက်မနေကျွန်တော်အရာတွေထောက်လက်မနေပါဘူးဒီနေ့ဒီနေ့ဆောက်စီဘာလက်ဖန်ဘာမျိုးဆိုဖက်ကန်ဘာလက်ဖန်ကိုပြရတော့မြရတယ်ညာပွဲတွေကကုတားနဲ့ဝနဆိုလေကျွန်တော်အမြင်ရတော့ဝနတာတယ်ဗျာနော်ကနာဆွဲဆောင်ရတယ်၊ကွာချင်းနေလဲသူ့အနေနဲ့သူရတယ်။ပတ်ကလေးတွေ။ကောင်းလေးကောင်းလေးမရုပ်နဲ့။ကားပေါ်မှာပါလာလို့ရတယ်။တက်လို့လဲရတယ်ဝနနှစ်ထပ်လဲရတယ်အကုန်ရတယ်ဗျ။လေ။နားတို့ပြန်ရေဒီဘက်တစ်ဖက်တစ်ဖက်ပြန်လဲလိုက်ပြီးတော့မျှမယ်ဆိုရင်တော့ဒီပွဲတွေကတော့မျှရပြတကယ်တကယ်တင်းတယ်။အခုချိန်မှာဖက်ကြည့်ရလဲကျွန်တော်အမြင်နဲ့နည်းနည်းကြားတယ်ဗျာနော်။လေးတုံးလေးလေအားလုံးပါဘုရားရှင်ပါလိုင်းလွင်နဲ့အကိုကြီးမင်္ဂလာပါဗျာတော်လေးစိတ်မကောင်းဘူးဗျာကျေးဇူးတင်ပါတယ်ဘာတက်ပြီဆိုကြရပါပြီဘာတွေဖြစ်လို့လဲဗျာနော်ဘာတွေစိတ်မကောင်းကြရဖြစ်လို့လဲဗျာဟုတ်တယ်ဗျာကိုဖွင့်ဖွေကဘာကြီးကြီးတာကိုဖွင့်ဖွေကဘာကြီးကြီးတာဘာကြီးကြီးနည်းကကိုဖွင့်ဖွေလို့ကျေးဇူးပါလေငွေနဲ့စကားပြောနေတယ်ဟိုထုံးနေလားဟုတ်ကဲ့ကဲပါဘာမှန်းကိုရေးစစ်ဟို7 point နေပြန်နော်7 point မှာဝနာတို့က point ရအောင်ပါဗျာဘယ်လေးချုပ်တော့ဝနာစီမှာပဲပေါက်ပြောတာဖြစ်တယ်အတူက8 point မစိုးရဲတော့ပါဘူးဒီပါနမိတ်တွေနဲ့ကြိုင်ပေါက်နေကြပါတယ်လို့ချင်းသမားတွေလည်းနော်ပါတင်လိုက်ပြန်ပြီဝနာအောင်ပါတယ်ဒါကြူပေးရမလားမကင်နာဘောစီရေးချင်းတို့ပါတယ်ပေါင်းပေါင်းတို့ပိုက်ဆံမရှာဘူးခဏကြီးတော့ခတ်မလားလို့လေးပြပါလားကောမင်းသားကြီးအခုဒီနားမှာမရှိဘူးကြီးကနော်အပီးရတာဖြစ်မှာပဲနော်ဟုတ်တယ်ကောင်းပါတယ်ကြီးရကောင်းပါတယ်ကြီးကောမင်းသားကြီးဘယ်ရောက်နေလဲမသိဘူးကြီးဩကောမင်းသားကြီးဟိုးမှာဗျာနော်ဖွင့်လဲမြရတယ်ဗျာပါစားလဲမြရတယ်ဗျာဖြစ်ရင်နော်အဲ့လိုပွဲကြောင်လဲကြည့်ကောင်းပါဗျာပြီးပါကျောင်းသားပွဲကကျွန်တော်တို့ကြီးခွာလိုက်ပါတယ်ပွဲကိုထပ်ပတိုင်းနဲ့ရက်ဆိုင်လိုက်ပါတယ်နော်လက်သူချစ်ကြောင်းပါလေကောင်းပါလေဟုတ်တယ်ပါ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 
ตีมวยเปียเนาะจ้ะท่านมาทับมาเนี่ยเหรอลูกจ้ะอะลูกอ่ะปาซ้าดิแกอารมณ์แม้เจื้อตินมาเลยเปียเนาะไล่นี้ช้าไปบ่าแล้วมานะปวยเลยสิสับไปล่นไปบ่ามาเปียเนาะ